Hello, hello, my beloved. ကျွတ်တွန်ဖြူလေးတွေကိုလည်းမီးခင်ပေးပါမယ်။ခင်းချင်သည်ကိုမီးခင်မှာဆိုတော့ခင်းချင်သည်ကနည်းနည်းပျော့ပျော့လေးပဲသုံးနေပေါ့နော်။ရမ်းမာတဲ့ခါမျိုးကြလို့ရှိရင်အချိန်တော်တော်ကြာသွားမှာဆိုလို့ပါ။ငြိယူတီးဆဲငြိယူတီးနေကိုလည်းမီးခင်ပေးပါမယ်။ခင်းချင်သည်ကိုအချိန်သေးရနှလုံးအချိုသေးရတလုံးသုံးပြထားတာပါ။ချင်းဆက်ပုံစံလေးစားခြင်းနဲ့ပေါ့နော်။ဒါမှမဟုတ်ကိုင်းသီးမကြိုက်ဘူး။အချိန်တမ်း
ငြိုသီးกินတဲ့ချိန်မှာနည်းနည်းလေးဂရုစိုက်ပါเนาะငြိုသီးတွေကပေါက်ထွက်တတ်ပါတယ်ကျင်းကျင်ဒီလေးတွေကိုလည်းဟိုဘက်ဒီဘက်လှန်ပြီးပါနော်ဒီလိုလွယ်ကူရွှင်ပြီးတော့စားကောင်းတဲ့ဟင်းချက်နီလေးတွေကိုသိကျင်နေဆိုလို့ရှိရင်တော့ Fusami Channel လေးကို Subscribe လုပ်ထားပြီးဖို့မမေ့ပါနဲ့နော် Fusami Page ကိုလည်း Follow လေးလုပ်ထားနိုင်ပါတယ်တွတ်တုံပြူလေးတွေလည်းအနက်တော်တော်မှုပြီးရောတော်တော်လေးကျွတ်နေပါပြီနော်กินတဲ့အခါမှာဒီလိုအပေါ်ကနေအမဲလေးတွေဖြစ်ပြီးတော့တော်တော်အနက်မွေးတဲ့ ठी ကိုกินပြီးရောထောင်းလို့ရှိရင်ပိုရတာရှိပါတယ်အဲဒါကြောင့်မို့ကျွန်မမီလေးနည်းနည်းကြွအောင်လို့กินနေပေါ့နော်ခရင်ချင်းမီလေးရတော့ပျော့တဲ့လုံလေးကြီးရွေးထားတာဖြစ်တဲ့တစားမလို့အချိန်ကြာကြီးတော့မกินလိုက်ရဘူးပေါ့နော်ဒါပေမဲ့ဒီဘက်ကအချိုကြီးကကျတော့နည်းနည်းမာတဲ့အတွက်ကြောင့်မို့သူ့ကိုထချမ်းတော့ထချမ်းပြီးရောกินလိုက်ပါတယ်ခင်ချင်းဒီလေးတွေကမရတော့တချို့မလို့ support ပါမယ်။ကောက်နေပါတယ်။ကောက်တာမရောကသေးဘူး။အဲ့တော့ support မယ်။ support မယ်။ဖုတ်နေရင်လည်းအခုဒီပြထားတဲ့အနေထားလေးဆိုလို့ရှိရင်ဒါတော်တော်လေးစားကောင်းတဲ့အနေထားပေါ့နော်ဒီအနေထားဆိုလို့ရှိရင်အကုန်လုံးကိုဆဲထားလိုက်ပါမယ်ဒါဆိုရင်စထောင်းပါမယ်အရင်ဆုံးတွတ်တွန်ဖြူကိုထောင်းပါမယ်အခွန်လုံးကမဖယ်ဘူးနော်အနက်ပုံမွေးစီစဉ်လို့ပါကျွတ်တွန်ဖြူတွေကိုညံ့ညက်စီအောင်လုပ်ထောင်းပါတယ်ကျွတ်တွန်ဖြူတွေညက်သွားပြီဆိုလို့ရှိရင်တော့ဖုတ်ထားတဲ့ငြိူသီးစိမ့်လေးတွေကိုညက်ပြီးတော့ထည့်ပါမယ်အဆက်တိုက်လို့ရှိရင်တော့ငြိူသီးစိမ့်ကိုပို့ပြီးတော့ထည့်နိုင်ပါတယ်မိရတော့ဒါမိစားနိုင်တဲ့ပမာဏလောက်ပဲအဆက်ကိုထည့်ထားတာပါနော်အများလည်းမများဘူးနည်းလည်းမနည်းပါဘူးငြိူသီးစိမ့်လေးတွေကိုညံ့အောင်လို့ထောင်းပါမယ်။ဘာဖြစ်လို့လဲဆိုတော့ခရင်ကျင်သီးထောင်းဖြစ်တဲ့အတွက်ကြောင့်မလို့စုံနဲ့ပဲထောင်းပါမယ်။ဘလန်ဒါနဲ့မကြိတ်ပါဘူး။ငြိူသီးစိမ့်ညံ့သွားပြီဆိုလို့ရှိရင်တော့ခရင်ကျင်သီးလေးတွေကိုထည့်ပါမယ်။အခွန်ကတော့မခွာတော့ဘူးပေါ့နော်။ဘာဖြစ်လို့လဲဆိုတော့အခွန်မှာလည်းဗီတာမင်တွေပါတဲ့အတွက်ကြောင့်မလို့အခွန်တွေကိုမခွာဘူး။ဒီတိုင်းပဲခရင်ကျင်သီးလေးတွေညံ့အောင်လို့တေချာဖိဖိပြီးရောပဲထောင်းပေးခဲ့ပါရယ်။ဖူးဆမ်မီချန်နေရဟင်းချက်နီလေးတွေကအခုမှဟင်းစားချက်မဲ့သူတွေအတွက်လိုက်ချရတာအဆင်ပြေမယ်လို့မျှော်လင့်ပါတယ်ရှင်။အားကြောင့်မို့လို့ channel လေးကို subscribe နဲ့ video လေးတွေကိုကြိုက်နေတတ်တယ်ဆိုလို့ရှိရင် like လေးပေးခဲ့ပါအောင်နော်။ဒီလောက်နေထားလေးဆိုလို့ရှိရင်တော့ညံ့နေပါပြီ။ဒါဆိုခရင်ကျင်ဒီတောင်းတွေကိုအရသာမှုလေးတွေထည့်ပါမယ်။ချက်သားမှုလေးအနေငယ်ထည့်ပါရယ်။ဟင်းချုံမုံလေးလည်းအနေငယ်ထည့်ခဲ့ပါရယ်။ငြိူသီးအကြက်မုံလေးနေငယ်ထည့်ခဲ့ပါရယ်။
ဒီလိုရှိရင်တော့အကုန်လုံးကိုတမောင်မှွေပေးလိုက်ပါအောင်ငံပြိုင်လေးအနေငယ်ထည့်ပါရယ်နော်ဘာဖြစ်လို့လဲဆိုတော့အချင်းတက်လေးပါတဲ့အတွက်ကြောင့်မလို့ငံပြိုင်ရဲ့အနေငယ်ကထည့်ကိုထည့်ရပါမယ်နောက်ဆုံးမှာတော့နန်းနန်းပင်လေးကိုညှက်ပြီးရောထည့်ပါမယ်ထောင်းနေတဲ့အချိန်မှာခရင်ကြည်တီတော်ကမီးပုတ်တာတဲ့အနံ့နဲ့အရန်မှွေပေမဲ့နန်းနံမင်းထဲလိုက်တဲ့အချိန်မှာမှွေတက်လာတဲ့အနံ့တော်တော်လေးကိုမှွေပါတယ်။ဘာသာရေးမှမပါပဲနဲ့ခရင်ချင်းတီထောင်းတစ်မျိုးရဲ့ကျဥ်ကျော်လေးရဲ့တို့စရာအစုံရင်းနဲ့ဆိုထမင်းဖြူလေးနဲ့ပေါ့နော်တော်တော်လေးကိုထမင်းစားမိန်ခဲ့ပါတယ်။အဲ့ဒီကမီးလေးထမင်းတော်တော်လေးစားခဲ့ပါတယ်။ဘာဖြစ်လို့လဲဆိုတော့ကိုကတိုင်းရလုံနေရသူဖြစ်တဲ့အတွက်ကြောင့်မလို့တော်ရုံထမင်းကမစားဘူးဖြစ်တဲ့အတွက်ကြောင့်မလို့ဒီခရင်ချင်းတီထောင်းလေးကိုမြင်လိုက်တော့တေးကြပြီးရောကိုရောထမင်းစားတယ်ဝေကုံကြည့်ကြလေတတားတဲ့အချိန်ကုန်လေတတားတဲ့ထမင်းလဲစားတဲ့ကောင်းတဲ့အတွက်ကြောင့်မလို့ဒီခင်းချစ်တီထောင်းလေးကိုလိုက်ပြီးရောထောင်းစားကြည့်ပါနော်ခင်းချစ်တီထောင်းလေးတွဲစားမယ်အသီးရွက်ကလေးတွေကိုပြုတ်ပါမယ်ဒီအသီးရွက်ကလေးတွေကိုစိမ့်စိမ့်လေးဘလို့ပြုတ်ကလဲဆိုတာသိချင်တယ်ဆိုလို့ရှိရင်နော်အောက်ကခင်းချစ်တီငပိချက် post ကို description မှာချပေးထားပါမယ်နော်အရင်မှာအသီးရွက်ပြုတ်နည်းလေးကိုတော့ကြည့်လို့ရပါတယ်ပဲသီးလေးတွေပြုတ်ပြီးသွားတော့ကစုံရွက်ကလေးတွေကိုပြုတ်ပါတယ်ကစုံရွက်ပြုတ်ကလေးနဲ့အမီယာစားခြင်းနဲ့ဆိုလို့ကစုံရွက်လေးပြုတ်ပေးပါတယ်เนาะဒီနေ့ကျမှစားခြင်းနေနေကျမှကစုံရွက်ကအရန်ကိုစီးထဲမှာရှားပါနေပါတယ်ခဲဒါဆိုလို့ရှိရင်တော့အချိန်ကုန်တက်တာပြီးလွယ်ကူရွှေရှင်နဲ့သမင်းနဲ့တအားစားမိန်နဲ့ခရင်ချင်းတီထောင်းလေးကိုရရှိပါပြီရှင်ကြည့်ရှုပြီးတဲ့တယောက်ချင်းစီတိုင်းကိုလည်းအထူးပင်ကျေးဇူးတင်ရှိပါတယ်ရှင် Thank you for watching see you next video